အားလုံးမဖြစ်ဘူးအားလုံးအတွက်ကျွန်မစမ်းမနေမှာဖြစ်မှာကိုခန်အားကောင်းအနာဘိုစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ပြည်တွင်းမှာကိုဖေးကြောင့်တိတ်ဆုံးသူဟာဒီကနေ့ညပိုင်း၈နာရီအထိထုတ်ပြန်ကြအရာ382ဦးထိရှိလာပါပြီဒီကနေ့ထုတ်ပြန်ကြအရာတက်ခွဲနမူနာပေါင်း၈000ကျော်စစ်ဆေးရမှာပိုးတွဲ့လူနာတဲ့989ဦးရှိပြီးတိတ်ဆုံးသူဟာ78ဦးရှိခဲ့တာပါ ပို့တွဲလုံနာကတော့ဒီကနေ့ထိစုစုပေါင်း16,000ကြော်ရှိလာပြီးဒီထဲက4,965ဦးဟာဆေးရုံကနေဆင်းခွင့်ရသွားပါပြီ။နိုင်ငံတော်ရဲ့တိုင်ပင်ခံပုတ်ကိုယ်တော်အောင်ဆန်းစုကြည်ကတော့တက်စကစ်တွေတုံးစစ်တဲ့အခါမြန်တဲ့အတွက်ကြောင့်ရောဂါပိုးတွေ့ရှိမှုကပုံများလာပြီးနောက်ပိုင်းမှာပြန်ချသွားမယ်လို့မျှော်လင့်ကြ။ပြီးခဲ့တဲ့ရက်ပိုင်းကပြောထားပါဗါတယ်။အာဆီယံနိုင်ငံတွေထဲမှာမြန်မာနိုင်ငံဟာကိုဗစ်ကြောင့်တွေ့ဆုံမှုတက်တရအများဆုံးနိုင်ငံလဲဖြစ်ပြီးပို့တွဲလုံနာစတုဒ္ဒရမြောက်အများဆုံးနိုင်ငံလဲဖြစ်လာပါဗါတယ်။